အားလုံးပဲမင်္ဂလာပါရှင်ကျွန်မချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မချန်နယ်ကနေဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ကရင်နီမာတိုင်လျင်ကိုပွိုင်ဖိုင်လက်နက်နဲ့ပြစ်ခတ်ခံရပြီးပြည်သားမှုကိုဆက်ဆွေးရမှုကြောင့်ပြည်သားမှုဟုဆောင်းမင်းထွန်းပြောင်းလဲပြန်ဆွဲ့သတင်းအကြောင်းအရာတွေနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာပဲဖြစ်ပါတယ် ပထမဆုံးတင်ဆက်ပေးမှာကတော့ကရင်နီမာတိုင်လျင်တစီကိုယမန်နေ့တော်လိုင်းတပ်ဖွဲ့ကပွိုင်ဖိုင်လက်နက်နဲ့ဖြစ်ချရေးပြည်သားမှုကိုဆက်ချုပ်ရင်းရဲ့ပြကြခြင်းဖြစ်သည့်အကြမ်းဖက်စစ်ကောင်စီပြောခွင့်ရဆောင်မင်းထွန်းကပြောင်းလဲလိုက်ပါတယ်။ကရင်ပြည်နယ်ဗမာလေးချင်းအပေါ်စာတိုက်ခိုက်လျင်တစီဆက်ချုပ်ရင်းမှုကြောင့်ပြကြခဲ့တာရှိရေးလင်းရင်မှုတွေ့ဖက်လင်းရင်မှုနဲ့ဆက်သွယ်မှုရရ
ပြည်ချလိုက်ခြင်းဖြစ်ပြီးပြစ်ခတ်တယ်လက်နက်ကိုပါအတိပြုထားကြောင်းသိရရင် KNDF ထုတ်ပြန်ကြမှာစစ်ကောင်စီတိုက်လင်ကိုပွိုင်ဖိုင်လန်နဲ့ပြစ်ချလိုက်ခြင်းဖြစ်ပြီးအဆိုပါပြစ်ချရတဲ့ရုပ်တံကိုလည်း KNDF ကထုတ်ပြန်ထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ KNDF မှာတစ်လီလုံးစစ်စင်အတွင်းစစ်တပ်စခန်း9ခုကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင် 24ဦးထပ်မံတဲ့တိုက်ဆုံးက9ဦးရှင်ဖမ်းမိကြောင်းတော်လိုင်းသတင်းမြစ်ကပြောဆိုရယ်။နိုဝင်ဘာလ17ရက်နေ့မှာဒီမော့ဆိုမြို့နယ်ရှိနမ်မယ်ကုံမြို့ရှိတက်စကန်မြပါဝင်မိုးပြမြို့နယ်လွိုင်ကော်မြို့နယ်အတွင်းရှိစစ်ကောင်စီတက်စကန်နေကို KNDF KNPLF DMO PDF လွိုင်ကော်PDF မိုးပြ PDF ဖဲကွန်PDF မြို့ပြပြကြားတဲ့နဲ့ရှမ်းတောင် PDF တို့ပါဝင်ပူးပေါင်းတိုက်ခိုက်ခဲ့ပြီးစခန်းပေါင်း9ခုကိုရမန်နေ့မှာအောင်မြင်စွာစတင်သိမ်းယူနိုင်ခဲ့ကြောင်းသိရတယ်။စစ်ကောင်စီတပ်ဖွဲ့ဝင် 9ဦးရှင်ဖမ်းမိရဲ့ခွေးတွေကမျက်မြင်နဲ့ဆက်လေးဦးထပ်မင်းရှိတဲ့ PDF တို့ကလက်နက်ကြီးများအလွန်အကျွံပစ်ကူပေးခဲ့သလိုလိုင်ကော်နဲ့ဒီမော့ဆိုမြို့နယ်အတွင်းတိုက်ပွဲများတဲ့သို့တိုက်လင်း20နဲ့အကြိမ် 20 နီးပါးလာရောက်ပစ်ခတ်ခဲ့ပြီးတိုက်ခိုက်ရင်ရဟရင်နဲ့လည်းနှစ်ကြိမ်ခန့်လာရောက်ပစ်ခတ်ခဲ့ကြောင်း KNDF ကထုတ်ပြန်နေစစ်ကောင်စီအမျိုးအမည်မသိတိုက်လင်းရင်တစီကိုKNDF BC01K ရို့မှ0.5မြောက်တံပြန်ပစ်ခတ်နိုင်ခဲ့ပြီးလေယာဉ်အတောင်ပိုင်းနဲ့ကိုယ်တိုင်ပိုင်းကိုကြီးစံတိမှန်ခဲ့ပြီးအမိကိုအများပြထွက်ကပြန်လှည့်ထွက်သွားခဲ့ကြောင်း ရှင်းအောင်စစ်မြေပြင်နဲ့အဝေးတနေရာမှာပြတ်ကျခဲ့ပြီးအဆိုပါလေရင်တွင်ပါဝင်သူနှုတ်ကိုနှစ်ဖက်တက်တွေကလိုက်လံရှာဖွေနေစေဖြစ်ကြောင်းသိရတယ်။ရမန်နေတိုက်ခိုက်ခဲ့တဲ့စစ်ကောင်စီတပ်စခန်းကိုတော်လန်ရေးတပ်ပေါင်းစုံဖွဲ့တွေကအပြည့်ပြတ်သိမ်းပိုင်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ဒေဆုံးသူများပြခဲ့တယ်လို့စခန်းဆောင်ကထွက်ပြေးတဲ့သူတွေလည်းရှိကြောင်းစခန်းတိုင်းတိုက်
Mimiro Kini Binema, Ninu Muyapi, Anashin Pilchine, Cook and Jamako, and Pantina Yetra. How long they do the quash say, Diporico, Pupon Sanya Domi Webjede? Shaman is at Imposanga, Tilly Long Sister Yama, Mimiro Tolay, the Bounce of Bama Sikans, Eta Dwin at Taikayan, Shepard the Chumimia Saja Songa. จ้าซ้องแก่ตัวเยบ่อรีอาอนุตาอาสานีตุยะกอมญาဖြင့်ตมัยမှတ်တမ်းတဲ့အလေးပြွအကြောင်းထုတ်ပြန်ထားပါတယ်မြို့သိမ်းတိုက်ပွဲများဆင်ရွှဲရမှာယသပြည်သူလူထုနဲ့အစာအုပ်ထိခိုက်ပျက်စီးမှုများရှိလာနိုင်သောကြောင့်မိဘပြည်သူများအနေဖြင့်ဘေးကင်းလုံခြုံရေးအစီအမံများနေသက်ဆိုင်ရာကြိုတင်ပြင်ဆင်ညွှန်ကြားသည့်အတိုင်းဆောင်ရွက်ကြရန်တိုက်တွန်းအကြောင်းဆေးအနာရှင်အားခုခံတော်လှန်ရသည့်တော်လှန်ရေးခန့်ကဏ္
ပြောင်းဆိုင်ရပြန်မြစ်တာရခံထားပါရရှင် ສະຫຼະປຽກິນີມາໄຕລິນໂກຕໍ່ໄລຕະພ່ວຍກາປ່ອຍໄຟລະນະນະປິດຊາໄລປີປິດຊາທີ່ຍຸດຕັນໂກທົ່ວປຽນສະແຕງກິນີປິນນະມາສິດກອງຊີໄຕລິນໂກຕໍ່ໄລຕະພ່ວຍກາປິດຊາໄນແກ່ປີປິດຊາຕໍ່ໂຕໄຕລິນມາລິນມູ້ນະອູກໍສິດກອງຊີກາຍະຫັນຍະມຍາປິດຊາພ່ວຍນີຈອງກິນີຕັ້ງໂຕເກຊີຍີຈົກປູມູຈີພົ່ງໄນກາຕີປິປ KNDF ထုတ်ပြန်ချက်မှာစစ်ကောင်စီတိုက်လင်ကိုပွိုင်ဖိုင်လက်နက်နဲ့ပစ်ချလိုက်ခြင်းဖြစ်ပြီးအဆိုပါပစ်ချရုပ်တံကိုလည်း KNDF ကထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမှာကတော့မြန်မာနိုင်ငံတော်စစ်ကောင်စီတပ်ဖွဲ့ဝင်69ဦးသေဆုံးဆုံးတဲ့တွင်
မြန်မာနိုင်ငံတဝန်းနိုဝင်ဘာလ10ရက်နေ့ရရှိထားတဲ့အချက်လက်များအရစစ်ကောင်စီတပ်ဖွဲ့ဝင်60နှစ်သေဆုံးကြောင်းပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ထုတ်ပြန်ချက်နဲ့ပြောဆိုချက်များရသည့်အရင်းနေစဉ်စစ်သားသေဆုံးမှုအစီအနေကိုထုတ်ပြန်မှတိသက်ကာကွယ်ရေးရဲ့ထုတ်ပြန်ချက်တွေနဲ့ပြောဆိုချက်များကိုစုစည်းဖော်ပြခြင်းဖြစ်ပြီးမြန်မာချင်းနေမှာအမှန်တကယ်စစ်သားများသေဆုံးမှုရှိမရှိကွင်းစင်တီ
ကျင်းပြင်းနယ်ကော့ပရိတ်မြို့နယ်မှာအခြေစိုက်တဲ့စစ်ကောင်စီရဲ့ MS-7စစ်စင်ရေးကိုကဲမှုဌာနချုပ်စာကာခစနစ်ကိုဒီကနေ့မှဒရုန်းနဲ့ပုံချတိုက်ခိုက်ခဲ့တယ်လို့ဒရုန်းတပ်ဖွဲ့ရဲ့အစီအစဉ်ဖော်ပြထားပါတယ်။ စကကစနစ်ကိုမနက်7:00နာရီဝင်းချိန်မှာဒရုန်းနဲ့တိုက်ခိုက်ခဲ့တယ်လို့ဆိုထားတယ်။အဲဒီနောက်ကော့ဂရိတ်မြို့နယ်ကလှိုင်ဝသဒ္ဒါထိပ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုလည်းဒရုန်းနဲ့တိုက်ခိုက်ခဲ့တယ်လို့သိရတယ်။အဲဒီသဒ္ဒါဟာဖန်အံကော့ဂရိတ်မြို့ဒီလမ်းကြောင်းပေါ်မှာရှိရတဲ့တာဖြစ်တဲ့ဒီနေ့တိုက်ခိုက်မှုတွေကိုဒရုန်းတပ်ဖွဲ့လေးဖွဲ့ပူးပေါင်းလှုပ်
ကျွန်တော်တို့ရဲ့ကောင်းတဲ့စကံကောင်းအလုံးစုံကြတော့ပြီးပြွာမှုနဲ့ဆက်ခွေတွေတန်လင်းမြေကပြောရင် စစ်တပ်ပြွာကောင်းတဲ့လက်နေကြီးစကံကောင်းအလုံးစုံကြတော့ပြီးပြွာမှုနဲ့ဆက်ခွေတွေတန်လင်းမြေရေလဲကျွန်းပတ်ထွက်ပြေးသွားတဲ့ညနေ၄နာရီမှာရဟန်ရဲ့နှစီနဲ့လာခေါ်သွားပြီးဟူစေးသတင်းမြေကပြောတယ်အထိနာတဲ့စစ်ကောင်စီကလည်းလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့လို့သိရတယ်ကွမ်လုံမြို့နယ်ကန်မိုင်းဒေသကောင်ဟောင်းရတရားလုံးကိုဆက်ခွေတပ်ပုံးကျက်ဖြတ်စည်းလိုက်ပြီးကောင်ဟောင်းရကကချင်
ตุเรตนาภพอสิญญ์ขันษาทุบเปลี่ยนสวยตรีอเมริกันနိုင်ငံโคลัมเบียตักกตุอุบเรธานายะลูควีนอินสติทิวต์ลากะกบาตวันลงจอยตะภพเยลุชามุโกสงสันสิสิเนี่ยสัจจริโฟสมอนิเตอร์ ပေါ်ကြောင့်မူကြည့်မြင်အောင်လိုက်ဦးဆောင်တဲ့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2022ခုနှစ်မြန်မာစစ်တပ်ဂျူလွန်ကဲအလို့အခွင့်အရေးချိုးဖောက်မှုနဲ့ရာဇဝတ်မှုအမျိုးမျိုးအတွက်မြန်မာစစ်တပ်ရဲ့အကြီးအကဲရရှိများစွာတာဝန်ရှိတဲ့အကြောင်းထည့်သွင်းဖော်ပြထားပါတယ်။မြန်မာစစ်တပ်ကဂျူလွန်ရရှိတဲ့66ရာဂိုင်းနှုန်းဒါမှမဟုတ်52ဦးဟာ2019ခုနှစ်မတ်လ3ရက်နေ့ကနှစ်2019ခုနှစ်မတ်လ30
ပြန်လည်ဖြစ်ကြခြင်းမရှိဘူးလို့သိရပါရရှင်။သတင်းကြောင်ရလီကတိလောက်ပါပဲရှင်။နောက်ဆက်အပိတ်ကြတဲ့အတွက်ဝင်ကျေးဇူးတင်ရှိပါတယ်။အားလုံးမွှေနှံချမ်းမြေ့ကြပါစေရှင်။